ဒေါခင်အင်းဟန်ကြီးအကြောင်းကိုကျွန်တော်တို့ပြောချင်တယ်ဗျ။သူဟာတင်ဖြူမယ်ပါ။ဒေါခင်အင်းဟန်ကိုမြန်မာနိုင်ငံသားအလှမယ်တရုတ်ဆောင်အဆိုရှင်နဲ့အတန်တရုတ်ဆောင်ဖြစ်ပါတယ်။သူမရဲ့ငယ်ဘဝနဲ့ပညာရေးကတော့1939အောက်တိုဘာ12ရက်နေ့မှာဥသိမ်းဒေါ်တန်းမဲတို့ကနေတွန်တေးမှာမွေးဖွားပါတယ်။အမည်ရင်းကအင်းဟန်ပါ။အထက်တန်းပညာကိုရန်ကုန်မြို့မအထက်တန်းကျောင်းမှာဖြည့်ဆို့ရခါခွေးစင်နဲ့အောင်ပါတယ်။နောက်တဝဲမှာဒုတိယကျင့်ဖြည့်ဆို့ပေမဲ့ဆောင်ပွဲကြပါတယ်။အမှုပညာခရီးကတော့ရန်ကုန်မှာခါခွေးစင်ဖြစ်တာအောင်တဲ့နောက်ကန်တော်လီဘာမမွတ်စလင်ကျောင်းခုအထက်က6မင်္ဂလာတောင်ကျောင်းမှာ1955ကနေ59ကာလမှာဆီယမအဖြစ်အလုပ်ဝင်နေ။နောက်တဝဲကိုပြောင်းလဲ10တန်းထပ်ပြည်တယ်။ဆောင်ပွဲမအောင်ပေမဲ့မယ်ရွေးဘက်မှာဝင်ပြိုင်တော့အနိုင်ရတာကြောင့်တဝဲမဲဖြစ်လာပါတယ်။လူပညာလုံးဇောက်ချလုံးမယ်လို့ရည်ရွယ်ပြီးရန်ကုန်ပြန်လာတယ်။တင်ဖြူရှိမယ်ရွေးပွဲမှာဝင်ပြိုင်တယ်အနိုင်ရတယ်။ဒရိုက်တာဦးတင်ယူကရုပ်ရှင်လောကကိုခေါ်တယ်။1960ပြည့်ထွက်အရိုင်းနဲ့တော်ကောင်စကားမှာဇယံဖြစ်စပါပါလိမ့်။ဇင်းကြိုက်တောင်စကားမှာပေါဝင်ပြီးနောက်တယောက်ဆောင်လောက်ကနားပြီးကုံတော်ရေးဌာနမှာစည်ရေးဖြစ်1963ကနေ69အထိအလုပ်ဝင်ခဲ့တယ်။နောက်ဒရိုက်တာဆန်လွင်နဲ့ခင်ဆိုးပေါင်းရတဲ့ဒီကောင်မလေးစကားမှာပြန်ပါတယ်။အဲ့ဒီနောက်ပိုင်းတရုတ်ဆောင်လို့အတန်တရုတ်ဆောင်လို့ကဒါဒီဇိုင်းမမက်လုပ်တော့တယ်။သူမပါဝင်ခဲ့တဲ့ဇကားတွေကအရိုင်းနဲ့တော့ကောင်ဇင်းကြိုက်တောင်တကောင်မာလေးရက်ကြီးသူချစ်ချင်းဆိုတာဘာလဲကွယ်စိမ့်လို့သာခွန်လိုက်ပါချားခင်စိန်နော်ရင်မွေတွှရှင်နိုင်မမီအတန်နဲ့တရုတ်ဆောင်နဲ့ကက်ဆက်ဇလန်တွေကပြောပြရင်လဲမောင်တာရလွန်ရကြမယ်ထီးဆောင်ပြောတဲ့ပါဝင်ခြင်းစိတ်အချစ်သူတည်တနာဇလန်မိသားစုဘွားတို့ဖြစ်ပါတယ်။သူမဟာတရုတ်ဆောင်ဦးအေးကျော်နဲ့လက်ထပ်ပြီးသင်္ကန်းကျွန်းမြို့နယ်ပြည်သာရလမ်းမှာနေထိုင်ပါတယ်။2006ခုနှစ်မှာဒေါခင်အေးဟန်ကြီးဟာကွယ်လွန်ခဲ့ရှာပါတယ်။ဒေါခင်အေးဟန်ဟာငယ်စဉ်ကတည်းကစာပေကိုဝါသနာပါခဲ့တယ်တဲ့။1950လောက်ကစပြီးစာနယ်ဇင်းတွေမှာကြပြဆောင်ပါတယ်စတင်ကြီးတားခါပါတယ်။အဲဒီကနေတဖန်အမှုပညာလုပ်ငန်းတွေကိုအခြေချလုပ်မယ်လို့ဆုံးဖြတ်လိုက်ပုံရပါတယ်။ဒေါခင်အေးဟာရုပ်ရှင်စာပေအားကစားများကိုဝါသနာပါသူပြီးပြီးဝါသနာသုံးမျိုးစလုံးမှာလည်းအောင်မြင်တဲ့ဆက်ရောက်ဖြစ်ပါတယ်အထူးသဖြင့်သူမဟာမိမချမ်းကြီးဆန်ဆန်အချက်တန်းလွှာမှမာနာကြီးအတ္တဆွဲမိမကြီးတွေဖြစ်တရုတ်ဆောင်ဟာနာဖြစ်ပါတယ်ဒေါခင်အေးဟာအပြင်လောကနဲ့ဇပ်ပုတ်တဲ့လောကတခြားစီပါပဲသူမဟာအပြင်မှာရုပ်ရှင်နဲ့ဗီဒီယိုအားလုံးလောက်မှာဗီလင်ခန်းနေကြီးပဲတရုတ်ဆောင်ရတဲ့လောက်လက်တွေ့ဘဝမှာအတော့ကိုယဉ်ကျေးတိမ်မွေးတဲ့အမျိုးသမီးကြီးဖြစ်တယ်လို့သူမကိုသိခဲ့တဲ့သူတွေကတော့လေးလေးစားစားပြောကြပါလိမ့်။ဒါကတော့တခိတခါကနာမည်ကျော်ခဲ့တဲ့တင်ဖြူမဲ့ဒေါခင်အေးဟန်အကြောင်းကိုပြောပြတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။